မင်္ဂလာပါခင်ဗျာကျွန်တော်နဲ့နီတာရဲ့အကြောင်းကို Facebook ပြည်သက်ကြီးသိအောင်အနေငယ်ပြောပြရင်ပါတယ်ကျွန်တော်ကဒီတာကိုဆေးကျော်တဲ့အရွယ်ရပဲစပြီးသိခဲ့ပြီးတော့တစ်ဖက်သက်ချစ်ချစ်ခဲ့ခဲ့ပါတယ်ကျွန်တော်အဖေကကျွန်တော်နှစ်လသာဆုံးသွားတော့ပေါ့ကျွန်တော်အမေဟာမုဆမကြီးနဲ့သားသမီးတွေကိုစောက်ရှောက်ထားတော့ကျွန်တော်တို့ဟာပြပြဝဝတွေ့တွေ့ဝဝမရှိခဲ့ပါဘူးဒါကြောင့်ကျွန်တော်တကယ်ဖြစ်တဲ့ဂျော့ချ်အေးပေါ်ဟာတော့အဲ့ဒီအခြေကသစ္စာပိုင်သားဆိုတော့တထေးသားပေါ့ဗျာသူကဒီတော့ကိုအရာချစ်နေတော့ကျွန်တော်ကသူတော့ပကတ်တယ်ခဲ့ပါဘူးကျွန်တော်ကတော့ဒီတစ်ချက်တည်းကလိုပဲအရာလူဖြစ်ခဲ့ရတာပေါ့ရည်ရည်တဲ့ကိုရင်ဝီဘယ်ဝဲရဲ့ပြေယူသေးသည်တည်းနာပါမည်Nibiru, Nibiru, Kubela Chita Mindale, Kuseima, Jinabi Lujiyede, Lulutan, Girakete Peluma, Kanaiwane, Shiyabule Chinda yede, mele du, kula yonge de Tuaro, mele du ga, yadu mewa Da mele du, sulu yare chi, na chende lo da mele Mese lanya, koe lanya Dami me kwe yare chi Dilo yo chi te kwe yare chi Me le kya po kukwa ke nare Oh, love, so yeah,
Sobre el día, como adorable.